ပြီးရင်ယွန်းပြောထားတာအာ community groups မှာရှိတဲ့လုပ်ငန်းတွေအတွက်ကောတဲ့ဟို content idea ဘယ်လိုထုတ်လဲ collect ဆိုတော့ဟုတ်ပါ nature seeds လို product မျိုးတွေပထမဆုံးတစ်ခုက nature seeds ဆိုပြီးတော့ Facebook group တွေမှာဟိုတွေ့ရတယ်ကျွန်တော်တို့နေရာမှာရှိနေရတဲ့တခုပြောပြအောင်မယ်ဟိုမြန်မာနိုင်ငံကဒါမြန်မာနိုင်ငံကပေါ့လေ US ကထင်တယ် US ကဟို it's a group that we all act like and ဆိုတော့ group တခုရှိတယ်ဆိုတော့ဟိုတော့ဘာလို့လဲဆိုတော့ဒီထဲမှာရှိနေတဲ့သူတွေအကုန်လုံးကဟိုပျော်စိတ်လိုပဲအလုပ်လုပ်ကြမယ်ဆိုတော့ပုံစံမျိုးနဲ့သွားကြတာအဲ့တော့တယောက်ကတစ်ခုပြောလိုက်ပြီဆိုလို့ရှင်ဥမာလိုက်ပြောကြဥမာဟို tick ဆိုလို့ရှင်တယ် tick ဆိုတာ2ကပြောရနော် tick ဆိုလို့ရှင် tick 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 ဘယ်လိုတခါလဲမသိဘူးအဲ့တော့အဲ့ဟာအကုန်လုံးကအယောက်တစ်သိန်းလောက်ကဝမ်းပြောကြတယ်အဲ့ group ကိုကျွန်တော်ကြည့်ကြည့်ရောဟို member ဘယ်နှယောက်ရှိလဲဆိုပြီးကျွန်တော်ကြည့်ကြည့်အောင်စိတ်ဝင်စားလို့ကြည့်ကြည့်တော့ဘယ်လောက်ရှိရယ် 1.7 million group member လောက်ရှိရယ်ဆိုတော့ I was like wow.ကျဲနေပေါ့လေဆိုတော့ community မရှိဘူးဆိုတော့ထားပါတော့ကျွန်တော်တို့ Facebook group တွေမရှိဘူးပေါ့လေအဲ့တော့ Facebook groups ကျွန်တော်ခုနကပြောခဲ့တဲ့ဇာတ်ကားတစ်ခုနဲ့မှာပါတာကြတော့ဒီ content တွေအတွက်ကိုဟို customer insight ကို Facebook groups တွေရတယ်ရှာပါတော့ကျွန်တော်ပြောခဲ့တယ်အခုနကျွန်တော်တို့ nature z ဆိုပြီးတော့ဟို product level အထိမသွားဘဲနဲ့လေတစ်ဆင့်နည်းနည်းလေးချက်တွေကြည့်ပါလားနေကြကျွန်တော်ကဘယ်လိုတွေ့လဲဆိုတော့နေကြစီးကဒီမှာเนาะကျွန်တော်ကနေကြစီးကဒါရှိရယ်နေကြစီးနဲ့ချိန်ထားတဲ့ lifestyle တွေဘာတွေရှိလဲတိလားအဲ့တော့ဟိုကျွန်တော်ကအဲ့လိုမျိုးနည်းနည်းဖြန့်တွေးကြည့်ရယ်အဲ့တော့နေကြစီးနဲ့ချိန်ထားတဲ့ lifestyle တွေဘာတွေရှိတယ်ဆိုတော့ကျွန်တော်နေကြစီးကိုဘယ်ချိန်မှာစားလဲပေါ့လေအဲ့အဲ့နဲ့စတွေ့ရမှာတွေ့ရယ်အဲ့တော့နေကြစီးကိုဘယ်ချိန်မှာစားလဲဆိုရင်ကျွန်တော်မြင်တာက TV ကြည့်ရင်စားတယ်right ကျွန်တော်တို့ရုပ်ရှင်ကြည့်ရင်ဒါမှမဟုတ်လို့ရှင်အာဘယ်လိုခေါ်မလဲရုပ်ရှင်ကြည့်ရင်များဖြစ်ဒါမှမဟုတ်ကျွန်တော်တို့ကိုရီးယားကလာရင်ဖြစ်ပြောက်ကလာရင်ဖြစ်စားကြတယ်ပြီးရင်ဘယ်ချိန်မှာစားကြတယ်လားတော့တော့အဲ့တော့အဲ့ဟာကြီးလိုက်ကြည့်ပြီးလို့ရှင်အဲ့ TV ကြည့်ရဆိုလို့ရှင်လည်းအဲရုပ်ရှင်ကြည့်ရဆိုလို့ရှင်ရုပ်ရှင်နဲ့ပတ်သက်တဲ့ group တွေမှာအဲ့တော့ကိုယ့်ရဲ့ positioning ကဒါ marketing 101မှာဖြစ်သွားပြီကိုယ့်ရဲ့ positioning က TVG ရဲ့ crowd ကို target ထားရမယ်ဆိုလို့ရှိရင်မှာဒါပါတော့ကျွန်တော်ဘာလို့ရလဲဆိုတော့လေဒါခေါင်းထဲမှာရုပ်တရက်ပေါ်လာတဲ့ဟာနော်ဟိုကျွန်တော်ရှောက်ပြောတာဟိုတုံးချင်လည်းတုံးပါမတုံးလည်းရတယ်ရုပ်ရှင် review လုပ်လိုက်ဘာမှမဆိုင်ဘူးဒါပေမဲ့ကျွန်တော် KFC မှာလုပ်ခဲ့တဲ့အကွက်တွေရုပ်ရှင် review လုပ်အဲ့တော့ရုပ်ရှင် review လုပ်နေတဲ့အချိန်ပါလေမိကြသိထိုင်ကြိုက်တယ်ပြပါတော့ရုပ်ရှင်ကြည့်ရဆိုလို့ရှိရင်ကျွန်တော်ကမိကြသိစားတာဟိုလူတွေအတွက်ကအကျင့်ဖြစ်နေအောင်ပြပါအဲ့တော့ရုပ်ရှင် review လုပ်နေတဲ့မိကြသိလေးကိုဘေးနားမှာကျွန်တော်အခုလိုမျိုးပေါ့ဒီမှာကျွန်တော်ဆိုရင် lock and lock ရှိရအဲ့တော့ lock and lock ကိုကျွန်တော်ဘေးမှာချထားတယ်အဲ့တော့ကျွန်တော်အရှိမစကားပြောနေတယ်အဲ့တော့အနည်းဆုံးတော့ဒီလူတွေက brand image ကောင်းတဲ့ဆွဲပြီးဝင်သွားအောင်အဲ့တော့ရှုပ်ရှင် review လုပ်ပါရှုပ်ရှင် review လုပ်ရင်းနဲ့နေချာစီထိုက်ခိုက်ပြပါအဲ့ဒီနေရာပြောမရဘူးတော်ကြောင့်ဟိုတကယ် effective ဖြစ်ဖြစ်သွားမှာဆိုတော့အဲ့ဒီနေရာကျွန်တော်ထင်တယ်နည်းနည်းလေးပို့ပြီးတော့အလုံးဝမနေတူရယ်အဲ့တော့ရှုပ်ရှင်မှာမဟုတ်ဘူးတခြားသောဘယ်လိုမျိုး Facebook group တွေရှိလဲဆိုတာဟိုအရန်ကြီးလေအရန်ကြီးတိတိလေးကိုဒီ product ငါ product ကပါလဲဆိုရင်ဟာမျိုးလေးမစဉ်းစားဘဲနဲ့အဲ့ဒီ product နဲ့ချိန်နေတဲ့ community တွေကိုချက်စဉ်းစားပါ Okay တော့အဲ့ဒီနီးနဲ့ကျွန်တော်တို့သွားလို့ရတယ်လူတွေတော်တော်များများလဲအဲ့လိုမျိုးသွားမယ်ဆိုလို့ရှိရင်တော့ပိုပြီးစိတ်ဝင်စားမယ်တူပါတယ်